You are the light of the world. So, no? Ero, bajang chenruwa, chenrugu, crypto, alien lumpiorale, no? Crypto, kure and ebale. How dare to home man though, alien simman, alien pit. Iloga yam, mau mindy. Mau mindy and bure kamba, TMI, I never shop bionijara, no? A kutia with general bila, through pure area, and a main team on how dare. ตรงเนี้ยเว้ยดิแต่ว่าอธิอธิไม่ปล่อยจ้ะดาใบแม้ลูกเจนรุทีนารีอาลุงโอ้อำมาอันตายตีบ่อด้วยลั่นปะได้อย่างกระป๋าเลยเพียนึกว่าตัวไม่ใช่แต่จังบ่เจนรุอ่ะกูทีนี่ได้อย่างเนี่ยกูซินซ่าได้อย่างเนี่ยบาเนี่ยอเมตัดจิอ่ะมาเลยนึกว่าตัวเนี่ยอเมนั้นตัดจิป่ะนึกว่าตัวเนี่ยอเมนั้นตัดจิป่ะ สมมุติกูเทศน์สาวกูดีไม่กูไม่เนี่ยสมมุติกูเทศน์สาวเราแต่ยังว่าเราว่ามันเลยยังจีอาเมนเอาไปรอไปเลยเนี่ยเอ้าเอาจงจีอาบ้านเนาะเอ้าปีต่อไปน้าอ๋อจะชอบทะเลดีเลยเก่งเนาะเอ้าบ้านเมย์ฮอบบาร์เลยเอ้าจะชัวร์ยังจีบูด้วยบาลูเรือถึงเลยเอ้ยจันทร์สาดีเนาะเลยเป็นที่ชาติมาพิมาลีเนี่ยเอ้าลีลาอุเมย์เนี่ยเนาะลีลาอุเมย์เนี่ยอารมณ์มันพาดีบูเนี่ยจันทร์สาดีกงพลายอุเมย์เนี่ยกงนู้ตีบีมาเลือดใครจะรอ จันทร์ว่าเลยตัวมีอารมณ์หัวบุหรี่จันทร์ว่าตะเกียบยมุสุจันทร์ว่าน้ำพิมพ์มันเลวเลยเออตัวจะเปล่าเนาะเขาตัวรู้ว่าเว้ยเนาะทำอะไรตัวเราแบบมีอาการจันทร์สัตว์เอาลูกน้าเลยลูกยงชีได้ละไม่เข้าเปล่าไม่เข้าเปล่าแต่จะมันเนี่ยจังกว่ามาจันทร์ตัวจ้าเอ้ยตัวรู้มันมาด้วยเปล่าเนาะกูนี่ตัวเลี้ยงว่ารู้อ๋อหลังจากนี้มาตัวเลยเออจันทร์มีอะไรสุดดาวมุลล์มันจันทร์สุดดาวน่ะอันนี้ลูกพี่ไปเลยไหมแล้วที่อยู่ไม่ยาวไหนเน
တဲ့ညီကိုတွေအားလုံးတယောက်စီတည်းမှာတာဝန်ရှိတယ်နော်ဘာကြောင့်ဆိုတော့လာတဲ့သူတွေအားလုံးသူတို့သိနိုင်အောင်လာနိုင်အောင်လမ်းလမ်းမှတ်တယောက်ရဲ့တခြားဘေးကလူတွေပေါ့နော်စွဲငင်ဖျောင်းတာတွေမပါနိုင်အောင်ကျွန်တော်ဆူတောင်းဖို့လိုမယ်ဒီကိုရောက်တာတော့အကြောင်းသတ်သမှတ်ဘူးနော်အဲ့ဒါနားလဲစီခြင်းတယ်ငါချီတော့နဲ့လာလို့ငါရောက်တယ်လို့မထင်နဲ့မရောက်ဘူးနော်ဒီလိုရောက်တာဘုရားသခင်ပို့တာဖြစ်တယ်เนาะအဲ့ဒါလေးကိုကျွန်တော်တို့တယောက်နဲ့တယောက်နားလည်ပြီးတော့ကျွန်တော်တို့ backup လုပ်ပေးရအောင်เนาะလာခြင်းပြတ်လို့မလာနိုင်တဲ့အချိန်ကြီးအများကြီးရှိနေမယ်เนาะအဲ့တော့ဘာဖြစ်ဖြစ်ဒီနေ့ရောက်ရတဲ့အခွင့်ကျေးဇူးတော်ချီးမွမ်းပါအဲ့တော့အဲ့ဒီနေ့ကကျွန်တော်ကြောင်ကောင်းသွားပြီးစကားပြောတဲ့ခါကျတော့ကိုလင်းလင်းကွာလို့တော့မရှိတယ်လို့ကိုလင်းလင်းကတကယ်လို့များသူတို့ကဗုဒ္ဓဘာသာပေါ့เนาะဆိုတော့ကိုလင်းလင်းကဗုဒ္ဓဘာသာဖြစ်ချင်တယ်ပြောဟိုဖြစ်ချင်တယ်ဆိုပါစို့လို့เนาะအဲ့ဒါ तू ဘာလုပ်ရမလဲလို့မင်းတို့ပြောပြပါအောင်လို့ပြောရခါအဲပါဠိလဲနည်းနည်းပါလို့သိရမယ်အဲပါဠိလိုနည်းပါသိရမယ်စသဖြင့်သူပြောအဲ့တော့မင်းတို့အထင်မို့လားဟုတ်တယ်သူတို့အထင်ဆိုပြောတာတကယ်တမ်းကျတကယ်တမ်းကျအဲ့ဒါမဟုတ်ဘူးเนาะအဲ့ဒါကန်ကျအဲ့ဒါမဟုတ်ဘူးတခုပဲလိုတယ်အဲ့ဒါယုံကြည်ခြင်းဘာလို့ယုံကြည်ရတယ်ဆိုတော့ဘုရားတရားတန်ခါအဲ့ဒါကိုပဲယုံရတာเนาะအဲ့ဒါကိုပါဠိလိုရွတ်တက်လာကိုစစ်နိုင်ဖျားတရားတန်ခါကိုကိုယ်ကယုံကြည်ရတယ်စိတ်ကပ်ပါတယ်ဆိုတဲ့ဟာကိသမီဓမ္မန္တရဏကိသမီတန်ကန္တရဏကိသမီဒုတိယမီဗုဒ္ဓန္တရဏကိသမီဒုတိယမီဓမ္မန္တရဏကိသမီဒုတိယမီတန်ကန္တရဏကိသမီတတိယမီဗုဒ္ဓန္တရဏကိသမီတတိယမီဓမ္မန္တရဏကိသမီတတိယမီတန်ကန္တရဏကိသမီတို့သုံးချိန်ယုံကြည်စိတ်ချတာနဲ့လောက်လိုက်တိုင်းဘာဖြစ်သွားလဲအဘုရောသာဖြစ်သွားပြီဘာမှနားလည်မလို့စဉ်းစားကြည့်နော်မွတ်စလင်တယောက်ဖြစ်ဖို့အစ္စလမ်ဘာသာဝင်တယောက်ဖြစ်ဖို့ဘာလို့လဲဘာလို့လဲဒီလားအတူတူပဲအလာကိုတဆူရီသောဘုရားအနေနဲ့ယုံကြည်ပါတယ်လို့ဝင်ခံလိုက်တာနဲ့ဘာဖြစ်သွားလဲအဲ့ဒါအစ္စလမ်ဖြစ်သွားပြီဗျာမယုံမေးကြည့်ကြောအဲ့ဒီပွဲတွေတွေ့လိမ့်မယ်နော်အဲ့ဒါလိုက်ဆိုရတယ်တို့ဒီဟိုပေါ့စကားနဲ့လိုက်ဆိုရလဲရှိတယ်အဲ့ဒါပဲအတိတ်ပဲအဲ့ဒါပဲအလာလွဲလို့ဘယ်ဘုရားမှမရှိဘူးနော်ဒီတမတော်မုဟမ္မဒီဘာဖြစ်လဲတကယ်ဘုရားသခင်ရဲ့နောက်ဆုံးတမန်တော်ဖြစ်တယ်။သူတို့အတွက်အရေးကြီးဆုံးပါနော်။တမန်တော်ဖြစ်တယ်။အဲ့ဒါပြောလိုက်တာဘာဖြစ်သွားပြီလဲ။အဲပြီးသွား။ဒါဆိုရင်ကျွန်တော်တို့ခရစ်ယာန်တွေရောခရစ်ယာန်ဖြစ်ဖို့ပါလို့သလဲ။
เอวิงกฤติยาเวลูเรเนาะเอวิงกฤติยาสรบาเลเอวิงกฤติยาลุเปียวหิเจนอดิอเปจองพะยาเนวีเนียเรเนาะเจนอหัวก้าวเนอะจิงโกตะคุมาไม่จิ่นနိုင်มาดิเจนอดิอเปตตาဖြစ်ပါတယ်เจนอกูเจนอเลมะแกနိုင်มาဘူးเจนอเจนอกูฉิบิเกเรเยชูคริสต์တော်ရှိတယ်เยชูကလောကကိုကြွာလာပြီးအသေးခံသွေးသွေးမျိုးเจนอเกเรเนาะ ကျွန်တော်ကိုစားအသေးခံတယ်ကျွန်တော်အသွေးတွေကိုသူ့ရဲ့ကျွန်တော်အပြစ်တွေကိုသူ့ရဲ့အသွေးနဲ့ဆေးကြောတယ်နောက်ပြီးတော့ကျွန်တော်ဖြောင်းမှရောက်ရောက်စီဖို့တူဒီသုံးမျိုးတည်းမှာရှင်မြန်ထမြောက်တယ်เนาะဒီနေ့ယေရှုခရစ်တော်အားဖြင့်သာလေကျွန်တော်ဒီကျမသည်ဗာလဲအပြစ်ကလွတ်ရပါပြီတန်ရှင်းသူရောက်ရပါပြီဖြောင်းမှရသူရောက်ရပါပြီလို့ယုံကြည်လိုက်ရင်ဘာဖြစ်သွားပြီလဲအဲနောက်ပြီးသွားပြီလေเนาะ
လည်းစင်ပေးပြီးတော့မှအဲ့ဒါနော်နှင်းချင်းခလိုင်းရိုင်းမဲ့တင်းဝင်သူအတင်းသားဖြစ်သွားပါလေဒါပေမဲ့လို့ဖျားသားဖြစ်ဖို့ကတော့ခဏပြောတယ်အေဝင်ဒီတရားကိုယုံရင်ဖြစ်သွားပြီဒါဆိုကျန်တဲ့ရနားလဲသီလားကျန်တဲ့နားမလဲပါဘူးတို့တော့အာကျန်တဲ့နားမလဲလဲအရေးမကြီးတော့ဘူးဖျားကြောင့်သွားစရာမလိုငါထာဝရသက်ရပြီဒါအဓိကပဲမဟုတ်ဘူးလားအချုပ်ကြည့်လေနော်ဒါအဓိကမဟုတ်တော့ထာဝရသက်ရပြီလေကျွန်တော်မလိုတော့ဘူးဖျားကြောင့်လည်းသက်စရာမလိုတော့ဘူးဒါဆိုမှန်လားဟမ်အဲ့ဒါတမန်တရားလားမဟုတ်ပါဘူးအဲ့ဒါတမန်တရားမဟုတ်ဘဲနဲ့တမန်တရားကိုကြည့်တဲ့အခါကျတော့ယေရှုခရစ်တော်ကယ်တာရည်ရွယ်ချက်ကပါလေကယ်တဲ့ရည်ရွယ်ချက်ကပါလေအဲ့ဒါတော့လွတ်သွားပြီလေလွတ်သွားပြီလေနော်လူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍ပါလေလေတမန်တရားကိုသိစေခြင်းဟာဟုတ်တယ်ဒါဆိုရင်ကျွန်တော်တို့ဘာသိဖို့လိုသေးလဲတမန်တရားသိဖို့လိုသေးတယ်တမန်တရားဆိုတာဘာကိုပြောတာလဲနောက်ကဘတ်တော်ဘုရားသခင်စကားတွေအများကြီးပဲပြောထားတဲ့အရာတွေအများကြီးပဲရှိတယ်ဒါဆိုရင်ကျွန်တော်တို့ဘာလို့ရတော့မှလဲဟုတ်တယ်နေရောညောဖမ်းပါကိုဇော်ဝင်းရှိန်နောက်ဒီမှာရှိတဲ့ညီမတွေတယောက်စီတိုင်းကိုကိုစစ်ဆေးပါနာနာစစ်ပါရှောမတွင်တယ်ကိုကိုနော်ငါတော့ဘုရားသခင်ငါ့ကိုအလိုရှိတဲ့တမန်တရားကိုသိဖို့ငါအားထုတ်သလားကျွန်တော်ညံ့ပါတယ်ကျွန်တော်ညံ့မကောင်းဘူးပြောပါနဲ့ခရဘလို့အားထုတ်တယ်လေခဏတော့ကိုဘယ်လဲကိုကလေးတို့ပြောသွားတယ်နော်ကျွန်တော်အားမရှိဘူးလားကျွန်တော်ရှိပါတယ်ကျွန်တော်အားလို့တခြားနေရာမှာတော့ကျွန်တော်သုံးနေတာဒီနှုတ်ကပတ်တော်ကိုလေ့လာဖို့နှုတ်ကပတ်တော်ကိုသိဖို့အားထုတ်သလားမထုတ်ဘူးမထုတ်ဘူးဒါဆိုအဲ့ဒါဘုရားလိုတော့လားမဟုတ်ဘူးခင်ဗျာဘုရားလိုတော့အခုလိုက်ချင်နေဆိုရင်ဘာအောင်အထုတ်မှလဲအေးတမတရားကိုသိဖို့အထုတ်ပါအဲ့လိုအထုတ်ဖို့အတွက်ဘာပေးရတော့မှလဲအချိန်ပေးရမယ်အချိန်ပေးရမယ်အဲ့ဒီအတင်းတော်ဘာမှတယုံစရာနဲ့လူငယ်တွေနဲ့ပေါ့အင်တာဗျူးတော့လူငယ်တွေတဲ့လူငယ်တွေတူးတက်အောင်ပေါ့နော်လူငယ်တွေတမန်တရားမှာကြီးထွားအောင်ဘာလုပ်ရမလဲတဲ့မိရကသူကလည်းဖြေပါတယ်အများကြီးတော့မဖြေပါဘူးဖြေတဲ့အထက်မှာတော့သူဘာဖြေလဲဆိုတော့ကောက်ရိုးမီမဖြစ်ဘူးရေးကြည့်တယ်တဲ့သူကလည်းခုံပြောတယ်နောက်ပြီးတော့မှလုံးဝအချိန်ကိုတတ်မှတ်ထားရမယ်တဲ့ငါဒီအချိန်မှာဒါလုပ်မယ်ဒီအချိန်မှာဒါလုပ်မယ်ဆိုတာကျွန်တော်အများအားပြောပြောနေ self ပါလေ discipline self discipline ရှိကိုရှိရမယ်ဒီဒီမှာရှိသူမရှိဘူးလားဆဲယုံမှာ discipline မရှိဘူးလားရှိတယ်ဘယ်နှနာရီလောက်ဝင်ရလဲအေးနောက်ကျလို့ရလားမရဘူးဘယ်နှနာဘယ်လောက်ဆိုးရလဲ7 minutes ဆိုးရတယ်ခင်ဗျားတို့ပြက်ခွက်သလားဘာလို့လဲဟုတ်တယ်အဲ့ဒါပဲလေခင်ဗျားတို့ပတ်စံရတဲ့အတွေ့အကြုံမူပတ်စံကူပဲနည်းနည်းမှမရောချင်ဘူးနော်တချို့ဆိုရင်တစ်နှစ်မပြည့်ရင် tragic ကိုမရဘူးတနေ့မပြည့်မရှင်းမလို့တာလေဘလောက်ပဲပင်မှန်ဘလောက်ပဲဆဲဆဲဆိုးဆိုးဘာလို့လဲကြိတ်မိပြီးတော့ကိုလို့တာဘာဖြစ်လို့လဲအဲ့ဒီပတ်စံထွက်ချင်ကိုလိုချင်လို့လေတနေ့မပြည့်မရဘူးလေစဉ်းစားကြည့်လို့ကျွန်တော်ပြန်ပြီးစဉ်းစားရအောင်ကျွန်တော်တို့ကဘုရားသားသမီးတွေအခုဖြစ်တယ်လို့ပြောမလို့ကျွန်တော်တို့ဘလောက်အထိတမာတရားဘုရားရဲ့အလိုတော်ဖြစ်တဲ့ကယ်တင်ခြင်းတော်ရောက်ပြီးနေပြီကယ်တင်ခြင်းတော်ရောက်ပြီးနေပြီယုံကြည်တဲ့ကြောင့်မို့နော်ဒါပေမဲ့လို့တမာတရားကိုသိဖို့ကလည်းဘုရားအလိုတော်ဖြစ်တယ်တမန်တရားကိုပိုင်းခြားပြီးနားလည်ဖို့ဘုရားသခင်လိုတော်ရှိတယ်။ထို့တမန်တရားထဲမှာရင့်ကျက်ဖို့ကြီးထွားဖို့ဘုရားသခင်လိုတော်ရှိတယ်။ကိုယ်တိုင်တကယ်ကြီးထွားတာတကယ်ရင့်ကျက်သလား။အဲ့ဒီလိုရင့်ကျက်ဖို့ကြီးထွားဖို့အတွက်နံပါတ်1ဖတ်ရမယ့်အရာ၊နံပါတ်2မှတ်ရမယ့်အရာ။နော်။အခုကျွန်တော်တို့အခုရေးနေတယ်ဘယ်လောက်ထိနားလည်သလဲ
PR, no? PR, I could not suit you, I don't know. Eh, the gay, ah, Padra, eh, go was into senior busy day. Oh, General, but they put in go hang on and lay up, Padra, a couple of meows of us away. Damello, my piano, but you know, eh? The cha, Mamentalo, war. As you did, dear little Matarelli, no, so what do Saraga de Blamad? Stay rotherly. But I love that gene. They are tito man. No, Abraham, I bet you, Matile. Isaac, I bet you, Matile. Okay, now, Babile, I think I'm a ball. They are a ball. I can't put we don't have Thomas in the ashes of Matile. Abraham, I bet you, my PR do call it. Okay, no? Abraham, there, Kunasangaman. Abraham, do Kalibe, Chimayala, Isago Yarama. How dare? The girl, to Tao, Milerichi, they are two that they have to buy. So, not you know, as so, they are two that Kunasangama, Chile. Hey, do what? Any what, Chile? No, Pia do call it. Any dear Taya be a not by not a belong near. Not a Kunasangani Tani. Kunasangama call, not a Kunasangani, Taya be a no by Matu Seni. Daleria General Dale, a elegant Malaida, Gogo, I don't newly meet out. I'm not out here. Terrible singing in a Pabiroma, go there out Sinsara. No. Payaga Abraham was so many Malu Sabiology and Betchine. Nashima Dorban, me so many at the Dama Shibalo, Betchima Sabiola. เออจ้างษาเนี่ยมาป่าเลยเนาะจ้างษาเนี่ยมาป่าเลยยีท่าเลยยีท่าเลยเนาะไอ้เราเลยสิ้นซากจริงแหละคนสร้างงานมาเราขอรับผิดดิถ้าไม่รู้มีงาชีมาตั้วไปส่งนี่เนี่ยตะดาเนี่ยตะชีมาหลุเปียวได้เฉิงอ่ะตลอดเลยมียาเนี่ยพี่เตียนน่ะมากันนี่พี่เตียนน่ะเนี่ยก็มีสรเราโกษะโกษะชื่อเราบ่โอเคดากะจรตบอดิอ่ะเปียๆเนาะอะมายจริงเป็นเนเนยอะไรอะมายชื่อ เนเนยอะไรอะมายชื่อไอ้เต็มมาแค่ซินญิเมซูยเค้าไม่เอาตะตันเนาะชื่อไปแล้วมาเค้าไม่เอาเลยขอท่าเลยอับราฮัมอับราฮัมรู้เปียวมั้ยล่ะเค้าไม่เอาเลยเว้ยอับราฮัมเอ้แก้ตัวเว้ยลิอับราฮัมรู้เว้ยลิอับราฮัมกาวนี่ขันษาตัวเค้าไม่เอาเลยกาวนี่ขันษาตัวเว้ยอับราฮัมไม่เอาเยซูคริสต์ดอเลยไม่เอาบดุมาตะเวงก็ไม่ใช่หูเนาะอารมณ์ว่าตาอะไรอะเย็นน่ะอยู่เว้ยเนาะตาอะเย็นตะมี้เย็นน่ะอยู่เว้ยกวนดิมาใช่เลยตัวนี้น้
ယ်အလင်းဖြစ်သွားတယ်မင်းတို့ရဲ့အလင်းရဲ့သားတွေဖြစ်တယ်သူကိုယ်ရဲ့အလင်းဆိုငါတို့ရဲ့အလင်းရဲ့သားတွေပေါ့အလင်းသားတွေဘယ်မှာကျင်လင်းရမလဲဟုတ်တယ်အလင်းထဲမှာကျင်လင်းရမှာဒါဆိုရင်အလင်းရဲ့အကျိုးကပါလဲအလင်းထဲမှာအသက်ရှင်နေဆိုဘယ်လိုဟာကိုပြောတာအလုံးစုံတော့ဟုတ်တယ်ကောင်းမွန်ခြင်းဖြောင်းမှတ်ခြင်းတစ္ဆာစောင့်ခြင်းဟုတ်တယ်အလုံးစုံလို့ပြောတာနော်အလုံးစုံလို့ပြောတာအော်ဆရာသိကောင်းတယ်အလင်းတော်ထဲမှာဒီနေ့ကျွန်တော်တို့ကအလင်းရဲ့သားသမီးတယောက်နဲ့အလင်းထဲမှာတကယ်ကျင်လည်တဲ့သူလားအဲ့တော့ဘုရားသခင်အလိုတော့ဘုရားသခင်အဲ့ဒီအလင်းထဲမှာကျင်လည်ဖို့ပြောတယ်ကျွန်တော်တို့ဒါမှမဟုတ်ကျွန်တော်အလင်းထဲမှာမကျင်လည်ဘူးเนาะတကယ်တော့ကျွန်တော်တို့ကိုမှောင်မှန်တဲ့အနေနဲ့ဘုရားခေါ်ထားတာဒါမှမဟုတ်ကျွန်တော်တို့ဘယ်ထဲမှာပဲဆက်နေတုံးလဲအမောင်ထဲမှာပဲအဲ့ဒီမှောင်မှိုက်အကျင့်နေထဲမှာပဲနေလို့ကောင်းတုံးမယ်နေလို့ကောင်းတုံးမယ်အဲ့တော့ဒီနေ့ကျွန်တော်ပြန်ပြီးတော့စစ်ဆေးအောင်ကိုကိုငါဟာအလင်းရဲ့သားသမီးတစ်ယောက်ဖြစ်လာပြီခရစ်တော်လည်းကျွန်တော်တို့ကိုလင်းခိုင်းတယ်เนาะကျွန်တော်တို့ဟေရှာယ60မှာတွေ့ဘူးတယ်မလားတင်းနှစ်လောက်တင်းနှစ်သုံးလောက်ကိုဖတ်ကြည့်တင်ထလို့လင်းလို့မင်းအေးမင်းအလေးရောက်လာပြီတဲ့မင်းလင်းရမှချင်းဖြစ်တယ်တဲ့ကျွန်တော်တို့ကခုဟာအမောင်ထဲမှာပျော်တော့အမောင်မနေရင်အလင်းတွေကိုမရောက်ရသေးတဲ့ကြားဘူးလားကြောက်ဘယ်ကြောက်မှုမလဲဆိုင်းနေစင်ဟိုးတော့ကျွန်တော်တို့1980ပတ်ဝန်းကျင်လောက်ကဆိုတော့ဘယ်ကြောက်မှုမလဲနော်အမောင်ထဲမှာပဲအမောင်လူသားတယောက်အနေနဲ့အမောင်ရဲ့အချင်းထဲမှာပဲသွားနေတယ်အမောင်ရဲ့အချင်းနေလဲတစ်ချက်တော့ကျွန်တော်ကြည့်အောင်နော်ဧဖက်5:9ကဲပြန်လေးကဲ
19. 오케이. 지문 거래. 너 알아니까 말해. 알린에 알린에마 아테신네 아테다 메이다 푸에지. 너 저너루가 알린에 따드미 알린에마 시래 소이네 아친네마 시멜레 메이다 푸에진 시래를 그래. 그래서 알린에 아조레마 소이 알린에마 진레레 소래 두리하 바시야 말해. 바시야 말해. 메이다 푸에진 시야. 너 메이다 푸에진 시야. 메이다 푸에진 마시부 소이 텐디 알린에마 မကျင်လည်သေးပါဘူးเนาะအကျင်လည်းအဲ့ကျွန်တော်တို့ကိုဘာဖြစ်စီနေဖျားသခင်အတူတူဟုတ်တယ်အတူတူနေစီနေပါဘာဖြစ်လို့အတူတူနေစီနေလဲအတူတူဘာလို့နေစီနေလဲဟုတ်တယ်ကျွန်တော်တို့ကခန္ဓာကိုယ်ကြီးကျွန်တော်တို့ကအင်္ဂါတွေဖြစ်တယ်ပြောတာ။နော်အချင်းချင်းတွေဘာဖြစ်လဲအင်္ဂါချင်းဖြစ်ကြအေးဆိုတော့အင်္ဂါတွေခမရခန္ဓာကိုယ်လက်ကတတ်တတ်ဟဟလာခြေတော့ကတတ်တတ်ထားမလား။မထားပါဘူးလက်တွေခြေတွေအင်္
in are, no, silong jin in are. Dine general dima, we be go where, sir, dima, bawin jaloni, but bawin men at Yawale, go send a go, come away, go need it. No, only a chido, man, no. Oh, go, Walebe, go so wish and let the time, no. Matete, the child, ni mari, ni curiale, alo dunne to Benijamas, you know, dine. This is in Shibamala. Machu. This is a machine so ye. General D is in a yan nine, Pioche Muri, Wamya Muri, General Kanzanimla. Makanzanimahu, Kanzanimahu. That's a ye. Dine Teosi, I had Dinia Malabum Lula. How did Lure? Era ha. Alina Machile at the die, say Ben Kupibare, with your Pioche. Say Ben Kupide. Now, General Dido gather together, Bono, Pilla, Kajaro, General Balo Aladilla. Piatkin come at a John Balo Male, witness loader, no witness loader, sharing loader, the AEG era. A good general that they can get go not on a camera, that they can check out the game, no pure that they can jam a home pin. That they can check out Paris or Payaga, Gobo, my pure a yago, go up Jambuara. Okay, Payaga Babile, Genogo, Balu, Jesu, Pudele, Surago, Piambura, Payaga, Go, Balu, Nales, Pia, Balu, Go, Pumbia, the Lesur of Babile, Era Piambura. Piazza, Jesu, Ari, Nukuba, your Namalebu, no, I Nukuba, a lame Piazza, Pumbire, no, Arachama, suit down, suit down, Ericama, Piazza, did you Nales, it, ah, Apure, Eri, Apio Shimu, Dian, you go on Marule, Miawijine, no, Eri Alego. So Babile, the governor, oh, the Yalia, the Yjiba, the owner of Apirea, Udunia, Gumma, me, no, Kormujinka and Patabido, Tuare Kama, Consani Uchimbiro, Consani Bure Sagas, you know, couldn't say him as so any. No, Raga, you live away to Bura. Oh, the Muidum or Sila Muidare, no, a G and a less satisfied on no, Nunya, Nazo, Muidare, Dabi Melure, Tide Kamaro, Sin Lai. Hotel Ceremity Rude. The case, say Tamale. The Mube Daga, you went on, Tabby Mello, Eddie Zagalia, Tuziano, General Aduha, Kisari, Amyai Dabure, Damelo, Brucomle, Eddie Lu, Ponsam Munin, and Sagabura, Dapramadu Jabura, no? We don't want a Saint Line, a Saint Line, we jab him, Lure, Tide Cajaro, a Saint Line. Matiba, Ero, Emas Jones of Dice, I move on, General Emas Jono. A marchizo, no, so near a piece of me, a piece of me, Mr. Soman. A me so on, but I don't know, a me so mono, a piece of me, no, a bit less at all. A me take him to a dollar, the meji door. The meji babies, you know, Dudia, no, Dudia, I am, Dudia, my life, and eh, that day I will let you be a serot tap, piss him out, do I? No, Nidia, Geno, Nidia, so do I. Sadly, Pimono, but look home. A same time to all. And I would all in all hold and all the meat. Go yet, the Dana Parovale, Quetti Dawin Ekama. The Muri Pantra, oh, that's who ye, not to be worried. General Kuteshinachima, come out of me of the Uno, Piakam Kodibu, Tasu Balapulule, a senior people Lureno, a consul, oh, a Teshimu Lureno, Sumiroma, Piami Api, they call Marino, they call Marie, Talia.
但是今天是的第二次啊第二次的看法但是感觉是为什么吧喏但是感觉是为什么不要看马上的哭那慢慢说啊喏都不要的都也我不看那种多比较多的话多数多比较多的话是的我的你要看喏多数多比较的喏然后都来得的看法比较是的喏什么多比较啊是的看法这么的没有练的一下一天啊不必要不要看马上的这么的suit down, or a little round my teacher, suit down about, not diamond of Piatta came up here, to say to him, my shiri, and Piatta Kia, Tibido, Mazar, eh, so young, that they come out. That the Yjibar, no, the Yjibar, Piacum of Dodi Gomia, the lay, no, Kumasusu, no, Kupiduare, no, Masus, that they come in. Masusu, the Pilade Chima, I this is a council, this is Yame Lumio Lindala, Lumio Limao, no.Time and look, account to this, peace and peace, and a piace Zuli. I love you, a piata king, Jama, Maza, the less of me, Jama Josa, to a ringer, did this is not simple, Mamala, no. So, Biroma, Ato de, Ato, Ato, to this is a garama, oh, Master, this is a garama, doctrine people are all down to Dware, no, Samina, they are, don't say Jorala.第二困难是老子内容不补，那就那 M D 老罗的超市困难是做亚维上面呐，喏，哎，那是门内屋里 double belly， 喏，所以哦，第二个越南呢也不都比他嘞，比亚维，哎，那到底看不呗？哎，你罗到底看些牛的呀？只要是两对吧，别嘞，阿西，那到底看呀嘛？第，哎，那到底不看，跑到底干嘛嘞？过什么不呗呢？哎，那不都算嘞？比亚维马啥嘞呀？到底看家吧？哎，就阿拉来模糊对啦，不要搞灭了，到底看啦，不要给马杀嘞，喏，这不我也马上的哭呗，喏，哎你，这个东西嘛嘞，哎马上的哭呗，哎你 intake 的话，喏，不读啊，喏，高中下来说了，都是比马上啊，隔壁土壤比，喏，今天就是说，就算人住在亚拉，就算人没亚乌喏，奥米坤啊不都比啦嘞，不要比啦，哎奥米金我比的，不要把路我们嘞，好歹起码也没。寂寞呀没，今天你们写的都得看见的写的，写的当然就是不来，都得马看呐。那所以今朝你们写的都得看不你阿些吧，哎，老弟你阿哈，不来，都得看不你阿些的，寂寞的你阿些的，孤寡的你阿些的，喏，今天第二日要苏东边的你阿些的，苏老五表现嘛嘞，喏，阿龙就是阿比罗嘞，八五八阿土八，喏，那都接着喏，要进嘛嘞。OK, 你看到哦，就那，把表情来是了。OK, 有嘛我的啥？看你识到，有嘛我的啥？看你识到，半夜识的干的识哩。这样你看不能出门的话他如果给你多钱是多的他如果有几多你也买你的钱他愿意多少的话蓝线公路也钱要入多少的话你不把一个的话你要多钱要给你他如果你的人他蓝线公路超越我把你的钱我给你下雨你的人的生活我是上帝的为了亲一路到处亲给他们一种爱的关系一定要让你亲的感觉亲不感谢不如不去上帝也请别的人的人要告诉他就把你交给他们你也许是不如你就不吵架了我把要一点的钱有吗没钱是这样的可能连到一九就能记得看吗把这里龙手的高门人第二天们的三千百万哦大家给我把了我们来想我们那个嘞，哎呀哈，林业大的米就有几多，喏，都是阿龙啊，他那个把罗嘛嘞，想我们，不老的想我们来说，一百二十的库嘛说，不老的表来说咯，是干片面没十三嘞，是干嘞让我们表嘞嘞，哎呀，他看没是干嘞让我们表嘞嘞，那就是细的嘞，喏，过天嘞我们老表的把皮嘞，是干嘞，哎呀，他看的最细的，那就是不老的表来说，二十 sex 罗过来，喏，加不啦？or a sex or a shit, no? The gun, no? Not Tom Bidoma, no, but I don't know. Can't say it to you. The gun, no?
အဆက်ဆက်မလုပ်ပါနဲ့စကားအဲ့ဒီအဲ့ဒါတော့မပြစ်မနဲ့အဲ့လိုပြောပါတယ်ဟိုတနေ့ကတော့တောက်ချနေမှလားမသိဘူးချမ်းပိုက်တစ်ခုလုပ်တယ်နော်ကျွန်တော်တို့စကားနဲ့ပြန်ပြောချက်ကဘယ်သူနဲ့ဆိုင်လဲဖျားနဲ့ဆိုင်တယ်စိတ်နှလုံးနဲ့ဆိုင်တဲ့အကြံစီတွေကတော့ဟုတ်တယ်လူနဲ့ဆိုင်တယ်ဒါမှမဟုတ်စကားနဲ့ပြန်ပြောချက်ကိုတော့ဖျားသခင်ပိုင်တယ်လို့ပြောတယ်နော်ကျွန်တော်တို့ကကြိုက်ကြစဉ်းစားလို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့စဉ်းစားတဲ့အတိုင်းကျွန်တော်ဘာလို့လဲစကားပြောတယ်ကျွန်တော်တို့စဉ်းစားထားတဲ့အတိုင်းအလုပ်လုပ်လို့ရှိတယ်ဟုတ်တယ်နော်ကျွန်တော်တို့စဉ်းစားတယ်ဆိုတော့ဘာလဲကြံစီထားတာပေါ့နော်အင်းကျွန်တော်တို့ကြံစီတဲ့အတိုင်းကျွန်တော်တို့စဉ်းစားတဲ့အတိုင်းပြောတတ်တယ်လုပ်တတ်တယ်နော်ကြံစက်တယ်အဲ့တော့စဉ်းစားတော့ရတယ် free ပဲ you are free thinking ပေါ့နော်ရပါတယ်ဒါပေမဲ့လို့တဲ့မင်းလှုပ်လိုက်ပြီမင်းပြောလိုက်ပြီဆိုရင်တော့အဲ့ဒါဘယ်သူနဲ့ဆိုင်ပြီလဲဖះနဲ့ဆိုင်နေဗျာတဲ့ဖះကမင်းအဲ့ဒါဘာလို့မလဲစီရင်မယ်နော်တဲ့အဲ့လိုပြောတယ်ဒါဆိုရင်အဲ့ဒီအတိတ်ပဲဗာလဲသီလားဩဒါဆိုရင်တော့အတွေးတွေကငောင်းနဲ့ဆိုင်နေငောင်းချိုက်တဲ့တွေးကြအောင်မဟုတ်ဘူးနော်ဆိုလိုချင်တာဗာလဲဆိုတော့မင်းစဉ်းစားတဲ့အတိုင်းနဲ့လူဒီမိမိစိတ်လုံးအကြံစီစီတိုင်းမှာဖြစ်လဲစိတ်လုံးရှိသည့်အတိုင်းဝတ်ဆိုတိုင်းလို့ပြောတော့မင်းသတိထားနော်တဲ့အကြောက်ရအတိတ်ပဲရမင်းသတိထားနော်တဲ့မင်းရှောက်ရှောက်မစဉ်းစားနဘုဒ္ဓကတွေတဲ့အဲ့ဒီဘုဒ္ဓကတွေမင်းစဉ်းစားရင်ဘာလို့မလဲမင်းစကားပြောတာကမင်းလောက်တာတဲ့အဲ့ဒီအတိုင်းမဖြစ်လိမ့်မယ်တဲ့အဲ့ခါကျရင်ဖခင်ကမင်းကိုဘာလို့မလဲ judge လုပ်လိမ့်မယ်သတိထားနော်တဲ့ပြောတယ်ဒါဆိုရင်ကျွန်တော်အတွေးတွေဘာလို့လုပ်ပြီးလဲသတိထားပါသတိထားပါအဲ့ကျမ်းပိုက်လေးကတော်တော်ကျွန်တော်တို့သိပြီအရင်တော့ကျွန်တော်အဲ့တော့မစဉ်းစားခဲ့မိဘူးနော်အော်စိတ်ညစီစိတ်ထဲမှာเนาะစဉ်းစားရတဲ့ယာလူနဲ့ပဲဆိုင်နေဆိုတော့အိုးကြိုက်တာဆိုစဉ်းစားခွင့်ရတယ်ပေါ့เนาะအေးအတွေးနယ်ချက်ပလိုက်အောင်မယ်အမဲလှုပ်လိုက်သေးတာအတွေးကျင်ကြောထဲမှာစီးမြောပလိုက်အောင်မယ်အဲလှုပ်လိုက်သေးတယ်အဲ့ဒါအဲ့စကလုံးနေရှိတယ်เนาะမစီးမြောပါနဲ့เนาะအဲ့ထဲမှာသွားပြီးတော့မှမကျင်လည်မိပါနဲ့ကျေတော့တော့ဗျာဘာကြောင့်လဲတိတ်ချောက်ဆက်ကောင်းတယ်เนาะတိတ်ချောက်ဆက်ကောင်းတယ်ကျွန်တော်စဉ်းစားကြည့်တယ်အာရဏေဧဝเนาะအာရဏေဧဝကဧဝပေါ့ဗျာเนาะဆိုပါစို့ဒီအဆဆာဧဝဆာဧဝအဲ့ဒီတစ်ပင်နာမှာဒီတိုင်းမဲ့သွားရတဲ့လို့ထင်လားဘလူးတင်ပဲဘလူးတင်ပဲလို့ထင်လဲသူအတိကိုချီးပြီးတော့တော့ဘာလို့လဲမဟုတ်ဘူးသူစိတ်ထဲမှာဘာစဉ်းစားမသိလားဘာဖြစ်လို့နော်ဘုရားကဒါကိုဘာဖြစ်လဲတားမြစ်ထားတာလေသူစဉ်းစားနေစဉ်းစားနေကြည့်ကြည့်ရတော့တော်တော်ရတာရှိမဲ့ပုံပဲเนาะစားရင်တော်တော်လေးညံလဲပွင့်လာမဲ့ပုံပဲဘာဖြစ်လဲအဲ့ဒီဆဲအဲ့ဒါနဲ့အဲ့ဒါနဲ့ဘာဖြစ်လာလဲအဲ့ဒီအတွေးတွေကသူ့ထဲမှာရှိပြီးသားဆိုတော့စာတန်ကလာပြီးတော့မှတွေးဆောင်တဲ့ခါကျဘာဖြစ်သွားပြီလဲဩဒါကြောင့်ကိုဖះကသူ့နဲ့တူမှာအဲ့ဒါစားလိုက်ရင်ဘာဖြစ်သွားပြီလဲဟာပေါက်သွားပြီအဲ့ဒီခါမှာကြည်စမ်းအဲ့ဒါဖြစ်မှာဟုတ်မှာပဲเนาะဘာဖြစ်ပြီလဲတွဲပြီပေါ့စားပြီပေါ့သူလဲစားတခါလဲဘယ်သူလဲတယောက်ကြလဲကျွေးနော်နှစ်ယောက်သားတခါလဲအေးဒီဥရနဲ့ထုတ်ခံလိုက်ရတော့တာပဲနော်ဖျားသခင်ကတော့မစားနဲ့ပြောတာမကိုင်းနဲ့တော့မပြောပါဘူးကန်ကြည့်လို့လည်းရပါတယ်ဒါမှမဟုတ်အဲ့ဒီကန်ကြည့်ပြီးမှဖြစ်လာတယ်လေကန်ကြည့်ပြီးမှဖြစ်လာမလဲဟုတ်တယ်အဲ့တော့စားရင်ကောင်းမလားတော့မစင်စားနေနဲ့စားရင်ကောင်းမလားမစားနဲ့လို့ပြောရင်မဖြစ်လေအဲ့ဒီဘက်ကိုလဲကိုမကြည့်တာအကောင်းဆုံးပါပဲအဲ့နားလဲရစ်တရစ်စီတယ်သွားမလို့ပါနဲ့နော်ကျွန်တော်မဟုတ်ဘူးနော်ကျွန်တော်အဲ့နားမှာဖြစ်လေရစ်တရစ်စီသွားလို့တယ်အဲ့မကင်တဲ့လူမှမပြောမင်းနဲ့ကင်ကြည့်ရင်တော့ဘာမှဖြစ်လို့ပေါ့ကင်ကြည့်ကင်ကြည့်ပြီးဆိုဘာဖြစ်ပြီလဲသိကြပြီအဲ့ဒါဆိုတဆင့်တက်လာပြီတဆင့်ပြီးတဆင့်တက်လာမှာဟုတ်တယ်သိကြတယ်ဒါကစတန်ရဲ့ဘာလဲသူနီးတယ်ပဲလေနီးပရိယတွေပဲဒါကြောင့်စာရင်ပရိယကိုစီတားနိုင်ပြီကြောင်းနဲ့ဘာရဲ့အလေးရဲ့လက်နဲ့ဆုံဝစ်စင်ထားပါလို့ပြောပါကျွန်တော်တို့သတိပေးတယ်နော်ကျွန်တော်တို့သတိပေးတယ်ဒီမှာရှိတဲ့ညီကောင်တော်များပြန်ပြီးကျွန်တော်သတိပေးချင်ပါလေလို့နော်စာတန်ရဲ့ဒီလှုပ်ဆောင်တဲ့အရာတွေအခုလည်းပဲကျွန်တော်တို့အဖက် sorry ခဏတော့ယောမအဝရဆောင်နော်ကျွန်တော်တို့ဖတ်တဲ့အခါမှာတွေ့ရပါတယ်ဘာတွေတွေ့ရလဲအခုဆိုရင်ညအချိန်ကုန်လူ၍နေ့အချိန်ရောက်လူသောကြောင့်တဲ့ယခုကအိပ်ပျော်ဆိုရာမနိုးရတဲ့အချိန်ရောက်ပြီတဲ့ကာလအချိန်ကိုထောက်ပြီးတော့တဲ့မှောင်မိုက်အကျင့်တွေကိုပယ်ရှားပါကာလအချိန်ထောက်တယ်ဆိုတော့ဒီချိန်ကာလဘာချိန်ကာလဟိကျေစုတော့ကာလဆိုရင်တော့မဟုတ်ဘူးလားဆိုဟုတ်ပါတယ်သို့တော်လည်းပဲအချိန်ကာလဟာတအားဟုတ်တယ်နောက်ဆုံးသောကာလရောက်ခါနေတာမဟုတ်တော့အခုနောက်ဆုံးသောကာလထဲမှာအခုရှိနေတယ်နောက်ဆုံးသောကာလထဲမှာအခုရှိနေတယ်
ဒါကြောင့်မို့ကျွန်တော်တို့မလုပ်ရမလဲအားပြင်စီမလို့တယ်အားပြင်စီမလို့ယူယူတနမဟုတ်ဘူးเนาะအခုစာမွေးမို့လားစာမွေးနဲ့ဟိုအကြောင်းဆက်တက်တဲ့ချင်းတော့တိတ်အရင်မကြည့်လေเนาะအဲသွားကြတော့မယ်တပတ်တဖြည်းဖြည်းနဲ့အဲလေးလပဲလိုတော့တယ်เนาะเนาะသုံးလပဲလိုတော့တယ်เนาะနင်တို့မှာဘယ်နှပါသာရှိသလဲเนาะဒီမဲ့တဲ့အမဟို physics ဆရာလည်းပြောပြီးเนาะဒီမဲ့ကြည့်စမ်းအခန်းကဘယ်နှခန်းရှိတာเนาะအဲ့ဒီခန်းတွေကိုအခုကျန်တာက2လပဲကျန်တော့တယ်ဘယ်လိုတွေနင်တို့အနည်းဆုံးတော့เนาะတစ်ခေါက်တော့ဖြတ်မယ်ဖြတ်နိုင်မလား physics ဆရာဆရာပြီးသွားပြီနောက် chemistry ကဝင်လာ chemistry လည်းပြောပြီးเนาะအဲ2လပဲကျန်တော့တယ်เนาะကြည့်စမ်းကြည့်စမ်းတစ်ခုပြီးတစ်ခုလာတွန်းပြီးအဲ့ခါကျမှပြသွားပြီလေဟာတခြားရုပ်ရှင်သွားကြည့်မယ်လို့ဘယ်ယုံမှာဘာစကားကောင်းလို့ဆိုရှိသေးလားမရှိတော့ဘူးမရှိတော့ဘူးเนาะအဲ့ဒါမှာအခန်းကိုပိတ်ရပြီเนาะအားလုံးနဲ့အဆက်အသွယ်ပြရပြီဘယ်တော့အောင်ဆိုင်လဲဟုတ်တယ်စားတယ်မှာအဲ့လိုမလုပ်တဲ့သူတွေသွားပြီပေါ့သွားမှာပေါ့တချို့ကြလည်းရှိတယ်လေဒါတချို့ကတော့မလုပ်မလဲစပော့ရိုက်မယ်เนาะဒီဟာဒါပဲကြပဲကြနေတာပါရင်လည်းမဖြစ်ဘူးဖြစ်လည်းမဖြစ်တော့ဘူးလေเนาะအဲကြကြအောင်ဒါတော့ဒီခါတော့မဖြစ်လေအဲဒီလိုမလုပ်တော့မဖြစ်တော့ဆိုတော့ဒါမျိုးနဲ့လုပ်ပြီးတော့ချက်ကန်းဆံကိုတွေးနေတဲ့အောင်တဲ့သူတွေရှိတော့ရှိမှာပေါ့နော်ဒါပေမဲ့လို့ဒီနေ့ကျွန်တော်တို့ယုံကြည်ခြင်းနဲ့ဆိုင်နေမှာနော်မှတော့အဲ့လိုသွားမလုပ်နဲ့အဲ့ဒါ risk လုပ်လို့မကောင်းတဲ့အရာဖြစ်တယ်နော်ဆောင်းမွေးနောက်တစ်ချိန်ထပ်ဖြည့်လို့ရတယ်ဒါမဲ့လို့ဒီနေ့နှုတ်ဒီဟောပေါ့နော်အသက်နဲ့ဆိုင်တဲ့အရာကိုတော့သွား risk လို့မလုပ်ပါနဲ့လူဒီဘယ်နှခါတည်မှာလဲပြောတယ်တခါပဲတည်မှာဆောင်းမွေးခဏခဏဖြည့်လို့ရတယ်ဒီနေ့ကျလည်းပြန်ဖြည့်လို့ရတယ်မအောင်မချင်းဖြည့်လို့ရတယ်တချို့ဆိုကိုရန်ကိုနှစ်ကြတာနော်ဖိုးချီဆိုရှိတယ်ကျွန်တော်ယူမှာနော်ခုကျွန်တော်ဒီကနေပြောတဲ့ခါမှသူကြားရတယ်နော်ဖိုးချီဆိုကိုရန်ကိုကိုနှစ်အဲ့နောက်တနေ့မှသူအောင်သွားတာအောင်လာတော့မှဝလုံးသိမ်းအဲ့နေ့ကအကုန်အောင်တဲ့အထဲမှာပါသွားလို့သူလည်းပါသွားတာအေးဆိုတော့ဒါတော့သူစာညံ့လို့လားစာမချက်လို့လားမသိပါဘူးနော်ဒါတော့ဟိုညံ့လို့ရတော့ဟုတ်ချင်မှာဟုတ်မှာပေါ့ဘလို့ပဲဖြစ်ဖြစ်စာမွေးရတော့ကြားရင်လည်းမဖြစ်လေဖြည့်ခွင်းတော့ရှိသေးတယ်ဒါမလို့လောကကြီးထဲမှာတော့အဲ့လိုမဟုတ်ဘူးเนาะတချို့ကမဖြစ်လေတေးပြီးနောက်ဘဝနောက်ဘဝအာနောက်ဘဝကြာမှာပဲမဟုတ်ဘူးเนาะလူသည်တခါပဲတည်မယ်အဲ့ဒါပြည်တယ်နဲ့တရားစီစဉ်ရှိမယ်လို့ပြောပါတယ်တမိုးထားပါကိုယ်အသက်ကိုတမိုးထားပါအချိန်ကာလတအားနှီးနေပါဒီအချိန်ကာလကိုရွေးနှုတ်ပါเนาะဒီအချိန်ကာလငါဘယ်လိုနေရမလဲဒီအချိန်ကာလကကျွန်တော်တို့တက်မတိချင်းနေတယ်မှာကျွန်တော်သွားဖို့မဟုတ်တော့ဘူးငွေရှာတယ်ငွေပေါ်မှာမတက်မပါနဲ့နော်ပတ်တယ်ပါနဲ့နောက်ပြီးတော့ကောင်းကင်ဘန်နာဘယ်တော့ဆူထားပြီလဲမေးချင်တယ်ကောင်းကင်ဘန်နာဆူထားပြီလားစစချင်းနော်စစချင်းကျန်းစာပြောထားတယ်ကျန်းစာဆုခိုင်းတယ်နော်ဆုခိုင်းတယ်ဟာထာဝရတဲ့ရတော်ပါပြီလေဘာမှဘန်နာမရှိနဲ့မဟုတ်ဘူးဟောဆုခိုင်းကောင်းကင်ဘန်နာဆုပါလို့ပြောထားတယ်ဒီနေ့ကျွန်တော်ဘယ်တော့ဆုထားပြီလဲနော်တင့်ရဲ့ဘန်နာရှိတဲ့နေရာမှာတည်ရဲ့စိတ်နှလုံးရှိလိမ့်မယ်လို့ပြောတယ်။အဲ့တော့ကျွန်တော်က investment အကုန်လုံးဒီလောကဖျက်ဆီးခံမဲ့ဒီလောကထဲမှာပဲမြေကြီးရာထဲမှာပဲအကုန်လုံးလုပ်ထားရင်ကျွန်တော်စိတ်ကလည်းဘယ်မှာပဲရှိမလဲ။ဒီမှာပဲရှိမှာ။ဒီမှာပဲရှိတယ်။အခုကျွန်တော်ဘဏ်တစ်ခုမှာငွေသွင်းနေဆိုပါဆိုနော်ငွေစုထားဆိုရင်ကိုစုထားတဲ့ဘဏ်ကိုပဲဖြစ်လေ။အဲအဲ့ဒီမှာပဲအာရုံရှိတယ်နော်။ဥရိပါမှာဆိုဥရိပါမယ်နော်။နောက်တချို့ဆိုပြပါလဲ။အဲဟာနာဆိုလေဟာနာပဲစိတ်ရောက်တယ်ဘာလို့သူပစ္စည်းအရင်မှရှိတာ哦အဲသူပစ္စည်းရှိတဲ့နေရာမှာသူစိတ်ရောက်တာတေချာပေါက်ပဲအဲ့ဒါเนาะဒီနေ့ကျွန်တော်တို့ရဲ့ဘန္နာတွေเนาะဘယ်မှာရှိသလဲဒါအချိန်ကာလမှာကျွန်တော်တို့ရွေးနှုတ်မယ့်အရာတွေဖြစ်ပါတယ်လို့เนาะဒါကြောင့်ဒီအရာတွေကိုကြည့်တဲ့အခါမှာထာဝရသက်ရပြီးရင်လည်းမလွယ်ပါလားအသက်ရှင်မှုကเนาะဒါကြီးကဘယ်လိုလုပ်ဖြစ်နိုင်မှာလဲလို့တစ်ခါတစ်ခါကျွန်တော်စဉ်းစားနေစဉ်းစားတယ်တိုးတော်လည်းအဲ့လိုမဟုတ်ပါဘူးကျွန်တော်တို့ရတဲ့အလင်းကเนาะကျွန်တော်တို့ရတဲ့အလင်းကဘုသူစီရလာမယ့်အလင်းလေဖျားတဲ့ခင်စီအလင်းပါเนาะခရစ်တော်ကိုရတဲ့သူတွေဖျားပြတယ်ထိုအလင်းကိုရပါတယ်အဲ့တော့အလင်းအင်ကြီးတွေလုတ်ပေးပါတယ်เนาะအလင်းအိမ်နှလုံးလုတ်ပေးတယ်ကျယ်တွေလည်းမလုတ်ဘူးလားဖျားကင်စရရစတော့အဲ့ဒီအလင်းဘယ်လောက်ထိတန်ဖိုးကြီးလဲဆိုတာเนาะအလင်းကဒီလောကကြီးကိုဆက်ဖက်စင်းတဲ့အချိန်မှာဘာလို့ဆက်လုတ်တာလဲအလင်းပဲအလင်းပဲနည်းနည်းရရကိုမှောင်မိုက်ဖုံးလွှမ်းတယ်လို့ပြောတယ်เนาะဒါမှမဟုတ်အဲ့ဒီမှောင်မိုက်ဟာကိုဖျားကင်အလိုတော်ရှိလားမရှိဘူးအဲ့ကြောင့်မို့အလင်းဖြစ်စေလို့အမိန့်ရှိတယ်ဒီနေ့ကျွန်တော်တို့ရလည်းပဲခရစ်တော်အားဖြင့်ကျွန်တော်တို့အလင်းတွေဖြစ်လာပြီတယောက်တယောက်ဆို you are the light of the world တင်းတို့ဒီလောကရဲ့အလင်းဖြစ်တယ်ဒါဆိုလောကထဲမှာကျွန်တော်ဘာလို့ရတော့မလဲအလင်းလင်းရတော့မယ်ဟာဘလို့များလင်းမှာလဲကြည့်အောင်နော်ကျွန်ရှင်မသက်ခရင်ဒီချက်လို့ကြည့်အောင်ရှင်မသက်ခရင်ခိုင်းငားမှာနော် okay
ကေခိုင်၁၄ရက်နဲ့၁၆ရက်ဖတ်ကြည့်အောင်သင်တို့သည်လောကီအလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွန်း၍တောင်စလာအောင်၌ဖုံးထားလိမ့်မရှိအိမ်သူအိမ်သားအပေါင်းတို့သည်အလင်းကိုရစေခြင်းကစီမီကုန်ပေါ်မှတင်ထားလိမ့်ရှိထိုနည်းတူသူတို့ဘာတို့သည်သင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့ဘာ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတို့ဘာရှိ၌သင်တို့အလင်းကိုလင်းစေကြလော။ Okay. ကျွန်တော်တို့အလင်းဖြစ်သွားတယ်။အာအလင်းဖြစ်သွားပြီဆိုအေးဆေးနေလို့ရလား။မရဘူး။ကျွန်တော်တို့အလင်းကိုဘာလို့ရတော့မှလဲ။လင်းပြရတော့မှ။ဘသူတွေရှိမှလဲ။သူတပါးတွေရှိမှအလင်းကိုလင်းပြ။အဲ့ဒီလိုအလင်းလင်းပြလိုက်တဲ့ရဲ့ဒီအကျိုးကြီးဆိုပါလေ။ဟုတ်တယ်ဘုရားဘုံတော်ထေရှား။ဒါဆိုရင်ကျွန်တော်ကျမအပြင်ဘုရားသခင်ဘုံတော်ထေရှားရှင်ပါတယ်ဆိုရင်ဘာလို့ရတော့မှလဲ။အလင်းလင်းပြ။အဲ့ဒီအလင်းလင်းပြရတာကိုသူဘာနဲ့နှိုင်းထားလဲဒီမှာ။တင်တို့ဤကောင်းသောအကျင့်နဲ့အကြောင်းမို့ယုံကြည်တဲ့သူရဲ့အသက်တာကနော်မြင်ရတဲ့လက္ခဏာတစ်ခုရှိတယ်အဲ့ဒါပါလေပြောင်းလဲခြင်းသက်တာပြောင်းလဲခြင်းသက်တာအဲ့တော့ကိုလင်းလင်းကသူစပြောင်းလဲတဲ့အချိန်မှာနော်သူစနစ်ကိုသူတည်တည်ခံတယ်နော်သူစနစ်ကိုသူတည်တည်ခံတယ်သူမိဘတွေတည်တည်ခံတယ်ဒီခါကျတော့လင်းလင်းနဲ့နင်ဖျားသခင်မှာဖြစ်တယ်ကောင်းလိုက်တာတဲ့နင်နော်နင်ဖျားသခင်ကောင်းလိုက်တာတဲ့သူပြောတယ်ဘာကြောင့်လဲဆိုတော့ကိုလင်းလင်းအသက်တော်ပဲဖြစ်လိုက်တယ်လေချိန်ဖြစ်တာဟုတ်နော်ချိန်ဖြစ်တာဟုတ်အဲ့တော့ကိုလင်းလင်းပြန်သွားတဲ့အခါမှာလဲစတိတဲ့ရှိမှာဖြစ်လေသူအလင်းဟုတ်တယ်ပုံသက်တွေဖြစ်တယ်လေအလင်းဖြစ်တာဟုတ်အရင်တော့အရက်တော်မှသူအကောင်းစားမှတောက်တာလေ brand ဘာလဲဘာဘာရက်လဲဟမ်နာမည်တော်မေ့သွားပြီသူစိတ်မဝင်စားတော့ဘူးနော်ဟာရက်ဆက်တော့မိုက်တယ်နော်အဲ့လိုဖြစ်နေရမှာလေနာမသိတော့ပါဘူးနာမည်တော်မှရင်တော့နော်ဟုတ်တယ်အဲ့ဒါအရေးကြီးတယ်အဲ့ဒီဟာလေးကအခုကိုဟိုဟာလေးဒီတိုင်းပဲကိုဇော်မွေးရသူ့ရင်ပြောတယ်အဖေတဲ့ကျွန်တော်ပြန်လာရင်တဲ့အဖေတို့နေလို့မဖြစ်ဘူးထင်တယ်တဲ့ဒီလူလူတွေပေါ့နော်သူပြောပြကျွန်တော်ပါဇက်ကပြောလို့ကောင်းအဲ့ဒါကြီးရှိတယ်ရောအော်တဲ့ငါသားတဲ့အဲ့ဒါဆိုရင်တဲ့မင်းအိမ်မှာမနေလဲမင်းရှိတဲ့နေရာအဖေမင်းနဲ့အတူလိုက်နေမယ်ဟာစဉ်းစားကြည့်တော့သူနဲ့တူလိုက်နေခြင်းနဲ့အဖေကမင်းငါ့အိမ်မှာနေဖို့အဆင်မပြေနဲ့ငါမင်းရှိတဲ့မင်းနဲ့တူလိုက်နေမယ်အဲ့တော့လိုက်နေမယ်ဆိုတော့အဲ့ဒါနည်းနည်းတော့ဘူးနော်အဲ့ဒီစကားတချို့ကနော်ခဏပြောဆိုသူတို့ကဘာသာလည်းမတူဘူးလေဘာပြောလဲအိမ်ကနေအေးမင်းသားနေလဲငါမမှတ်တော့ဘူးကွာနော်မင်းလည်းငါအဖေနေတယ်မှတ်မနေတော့နဲ့နော်ဆိုတော့အဲ့လိုမျိုးများတာလေအခုကျတော့မဟုတ်ဘူးအဖေအိမ်မှာနေလို့ကျွန်တော်အဆင်မပြေဘူးထင်တယ်လို့သူပြောတာတော့ကအဖေဟုတ်တယ်တဲ့ငါမင်းနဲ့တွေ့လိုက်နေမယ်တဲ့မင်းအိမ်မှာအဆင်မပြေမင်းတို့မင်းအဆင်ပြေတဲ့နေရာမှာငါလည်းအဆင်ပြေအောင်လိုက်နေဘယ်သူနဲ့သွားတူတယ်သိလားဟဲ့နော်မီလာရူတာလားအဲနော်မီလာမမပါဘူးနော်မီစီနောက်ကိုလိုက်တာအဲရူတာနော်အမေကိုကိုရဖျားသည်ကျမဖျားဖြစ်ပါလေတဲ့เนาะအမေတည်တဲ့အရာမှာကျမတည်မယ်အမေရှင်တဲ့အရာမှာကျမရှင်မယ်အမေရဲ့အမျိုးဟာကျမရဲ့အမျိုးပဲဆိုတော့မှလိုက်တာဟာအောင်စရပဲเนาะဒါတော်တော်ကြီးကြည့်ပါလေဒီနေ့အဲကောင်းတဲ့အချက်တင်တို့ဤကောင်းတဲ့ချက်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ရတော့မှာလဲအဲကျွန်တော်တို့ရဲ့ပြောင်းလဲခြင်းကိုပြဖို့လိုပါတယ်เนาะပြောင်းလဲခြင်းကိုပြဖို့လိုပါတယ်မောင်မဲအချင်းเนี่ยဘာလဲဆိုကျွန်တော်တို့ခုဖတ်ခဲ့ပြီเนาะသိခဲ့ပြီအဲ့ဒီမောင်မဲအချင်းကိုဖယ်ပြီးတော့ကျွန်တော်တို့ကလောကထဲမှာအသက်ရှင်နေခါမှာတခါတခါအလင်းသားဟိုပုံပေါက်တာရှိတယ်အလင်းသားပုံဒါတော့နည်းနည်း तू ကဘယ်လိုလုပ်ယူထားတာလဲ तू ကပုံစံယူထားတာတကယ်တော့အလင်းသားတော့မဟုတ်ဘူးအလင်းသားပုံစံယူထားတာအဲ့လိုမဖြစ်ဖို့ရည်ရည်တယ်เนาะနောက်ပြီးတော့မှဟိုတော့အလင်းသားနဲ့စင်တူယူမှာပေါ့เนาะတို့ရေချုံတဲ့ဟာတွေဝင်ပြီရှိတယ်မလားအေးအဲ့ပုံစံမျိုးတချို့နေအဲ့ဒါလုံးဝမဟုတ်ဘူးအလင်းသားပီတာကိုအရေးကြီးတယ်နော်အဲ့စကားလေးကကျွန်တော်ငါးသုံးတာပါငါးသုံးတယ်ဆိုတော့ဒီအမှုတော်ဆောင်ဆရာဒီကုဒီအခုစီနာပါဆိုင်ရသူ့ရဲ့အမှုတော်ဆောင်ဟူသည်ဆိုတဲ့စာအုပ်ကိုဘာသာပြန်တဲ့အခါမှာအမှုတော်ဆောင်နော်ပုံပေါက်ယုံနဲ့မလုံးလောက်သေးဘူးတဲ့အဲ့အမှုတော်ဆောင်ပုံစံသိတယ်မလားအမှုတော်ဆောင်လည်းဆိုဘလုံးနဲ့အဝိစားတဲ့ပမာပြီဆုံးတိုက်ပုံအင်ဂျင်နဲ့စသည်ဖြင့်ပေါ့နော်အဲစကားလေးကိုလည်းအမေလုပ်ပြီးတော့မှဟာတအားနေပေါ့အမှုတော်ဆောင်မဟုတ်ဘူးနော်တကယ်အမှုတော်ဆောင်ကသူ့အထက်ထဲမှာနော်သူ့ရဲ့စစ်မှန်တဲ့တမန်တရားကိုနော်ဟောတဲ့သူတမန်တရားကိုနော်သိတဲ့သူနော်ထိုတမန်တရားတိုင်းဘာဖြစ်လဲအသက်ရှင်နေသူဒ
ဒါအမှုရောဆောင်ပီတာဖို့ပဲသူပြောတာအဲ့ဒါကိုတော့ highlight လုပ်တာအခုလည်းဒီတိုင်းပဲအလင်းသားသမီးတွေဆိုရင်တော့အလင်းသားပုံစံပေါက်ယုံနေမဟုတ်ဘာဖြစ်ရမှာလဲပီတာတဲ့သူတွေဖြစ်ရမှာအလင်းရဲ့သားသမီးတွေပီတာတဲ့သူတွေဖြစ်ဖို့အရေးကြီးပါတယ်လို့နော်အဲ့တော့မောင်မိုင်းရဲ့သားကတော့တကယ်တမ်းပြောမယ်ဆိုရင်တော့ခရစ်တော်ကိုမယားသေးတဲ့သူတွေပေါ့နော်ခရစ်တော်ကိုယားသွားတဲ့သူတွေကတော့ဘာဖြစ်သွားလဲအဲအလင်းရဲ့သားသမီးသွားပြီဖခင်သားသမီးဖြစ်သွားပြီထာဝရအသက်ကိုယားပြီးတဲ့သူဖြစ်သွားပြီဒါမှမဟုတ်အဲ့ဒီမှာပဲ stop လုပ်တာမဟုတ်ဘဲနဲ့ဘာလုပ်ရမလဲဆက်ပြီးတော့ရှောက်လန်းလန်းရှောက်လန်းတော့မယ်ဘယ်လောက်ထိရှောက်လန်းရမလဲဆိုတော့ဘယ်ထိလဲကျွန်တော်တို့ရဲ့ကြီးထွားခြင်းကဘယ်ထိသွားမှာလဲခရစ်တော်ရဲ့နော်ခရစ်တော် need to ဖြစ်သွားဘူးဘုရားသခင်အဲ့ဒါတော့ရှိရချက်ရှိတယ်ကျွန်တော်တယောက်စီတိုင်းကိုအာကျွန်တော်ယေရှုခရစ်တော်ဘုရားလေကျွန်တော်ဘုရားမဟုတ်ဘူးကျွန်တော်ဘုရားသားသမီးဘုရားသားသမီးဆိုတာဘုရားပဲနော်ဘုရားသားသမီးလေဘုရားရဲ့သားသမီးဘယင်သားသမီးဆိုတာ Charles Mintha ကအရင်တော့ကလေဘာဖြစ်လဲ तू ဟာဘယင်ကြီးရဲ့သားပဲနော်အရှိဇန်နေနေပြီးတော့အခုကျတော့ तू ဘာဖြစ်သွားပြီလဲဘယင်ဖြစ်သွားပြီလေနော် he become king နော်ဆိုတော့ကျွန်တော်တို့လည်းဘာဖြစ်လဲဘုရားသားသမီးတွေဘုရားသားသမီးတွေကကျွန်တော်ဘုရားသခင်နိုင်ငံတော်မှာစိုးစံမဲ့သူတွေဘုရားသခင်ရဲ့နဲ့အတူကျွန်တော်စိုးစံမဲ့သူတွေဖျားတဲ့နိုင်ငံတော်မှာသွားမဲ့သူတွေဖြစ်တယ်ဒီတိုင်းနေလို့မရအောင်เนาะပေါ့ပေါ့တန်တန်နေလို့မရအောင်အဲ့တော့ကြောင့်မကျွန်တော်ဘာလို့ရတော့မလဲအသက်တာကိုတကယ်ကိုပဲစကားကျွန်တော်အဲ့ဒါကိုလည်းတွန်းအားပေးခြင်းတယ်เนาะကျွန်တော်တို့ဟာယေရှုတော်ကြောင့်ထာဝရတည်းရပြီယေရှုတော်ကြောင့်ဖျားသားဖြစ်ပြီယေရှုတော်ကြောင့်အလင်းရဲ့သားသမီးဖြစ်ပြီအလင်းရဲ့လက်နဆုံမှုဝေးရအောင်နောက်အလင်းရဲ့သားသမီးအဖြစ်ဘာဖြစ်လဲအသက်ရှင်ရအောင်နောက်သူတို့ဘာရရှိမှာကျွန်တော်တို့ရဲ့အလင်းဆိုတော့ဘာလဲကျွန်တော်တို့ရဲ့ပြောင်းလဲခြင်းအသက်တာကိုသူများကိုဘာဖြစ်လဲမြင်စေရအောင်နောက်ပြီးတော့မှကျွန်တော်တည်င်းစကားကိုလည်းပြောရအောင်တည်င်းကိုဘာနဲ့ပြောကြမလဲအလင်းနဲ့ပြောအောင်ဆက်ဥတ္တမောင်ထွန်းကပြောလို့ဆိုတော့တည်င်းကိုစောင်းတော်သူသည်တဲ့အလင်းကိုလည်းစောင်းပါတဲ့နော်အလင်းမပါဘဲနဲ့တည်င်းပြောမယ်ဆိုရင်လူတွေက confuse ဖြစ်သွားမယ်တဲ့နော်အဲ့တော့တည်င်းကိုစောင်းတော်သူသည်ဘာလို့လဲစောင်းမလဲအလင်းကိုလည်းစောင်းပါဒီနေ့အလင်းဒီအင်ပလန်ရေးကြည့်ပါလေလို့နော်အဲ့တော့နှုတ်ကပတ်တော်အလင်းကျွန်တော်တယောက်စီတိုင်းသူနှုတ်ကပတ်တော်ပေါ်မှာနာခံဖို့တည်ရည်ကြည့်ပါတယ်။တချို့ကနှုတ်ကပတ်တော်မသိဘူးလား။သိတယ်။ဒါမှမဟုတ်မနာခံဘူး။ဖတ်ပါလို့ပြောတော့ဟုတ်ကဲ့။မသိဘူးလား။သိတယ်။ဒါဖတ်လားမဖတ်ဘူး။မဖတ်ဘူးဆိုတော့ဖြစ်လေမနာခံတာပဲ။မနာခံတာပဲ။မနာခံဘူးဆိုရင်တော့မဖြစ်ပါဘူး။နော်။တကယ်တော့အလင်းရဲ့သားသမီးတယောက်ဟာတကယ်အရေးကြီးတာကနှုတ်ကပတ်တော်ဒီအလင်းဖြစ်တယ်။သူနှုတ်ကပတ်တော်ကိုသိရင်သိတယ်နှုတ်ကပတ်တော်တိုင်းမဖြစ်မလဲ။အသက်ရှင်ဖို့အတွက်ခွန်အားမရှိဘူး။ခွန်အားကိုပေးမဲ့တော်ဘူးလေ။ဖျားပါပဲဖျားခင်ကျွန်မကျွန်တော်ခွန်အားပေးပါတိတ်ချဖို့ပေးတာပေါ့ဗျာဘာလို့မပေးရနေမောင်းเนาะတိတ်ချအောင်ကိုပေးတယ်ဘာကြောင့်လဲဆိုတော့ဖျားခင်ကအဲ့ထဲမှာသူအသက်ရှင်နေတာအဲ့တော့ကျမ်းစာတစ်ပိုက်လောက်ကျွန်တော်ကြည့်ရအောင်เนาะကျမ်းစာတစ်ပိုက်ကကျွန်တော်တို့ဆာလန်ကျမ်း119เนาะဆာလန်119အပိုက်ငယ်130ကိုကြည့်ကြည့်တရားနဲ့ငါတော့ခဏကိုဟန်ကိုလက်ကပြောသွားပြီနော်တရားနဲ့30တရား19တရား30နှုတ်ကပတ်တော်ကိုဖွင့်ပြခြင်းသည်တဲ့အလင်းကိုပေး၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်၏နော်နှုတ်ကပတ်တော်ကမလိမ္မာတဲ့သူကိုလိမ္မာစေတယ်အဲ့တော့နှုတ်ကပတ်တော်ပဲရှိတယ်နော်အဲ့တော့ဟိုတာသမီးတွေတော့အိမ်တောင်ဖြစ်လာတယ်ကိုယ့်ရဲ့အသက်တာမှာပဲဖြစ်ပြီပေါ့နော်ကိုကမလိမ္မာဘူးကျွန်တော်ကမလိမ္မာဘူးလို့ကျမကမလိမ္မာဘူးလို့ထင်နေဆိုရင်လည်းဘာဖြစ်လဲနှုတ်ကပတ်တော်အားဖြင့်ကျမကိုပြုပြင်တော်မူပါကျွန်တော်ကိုပြုပြင်တော်မူပါလို့ပြောလိုက်ပါဘုရားသခင်မပြုတ်လဲဒီမှာမလိမ္မာတဲ့သူကိုလိမ္မာစေတတ်ပါတယ်တဲ့ဘုရားနှုတ်ကပတ်တော်ကိုဖွင့်ပြခြင်းအဲ့တော့ဘုရားကအလင်းကိုဖွင့်ပြတယ်နှုတ်ကပတ်တော်အလင်းလေးသူဖွင့်ပြလိုက်တယ်နားလေသွားဟာနားလေသွားတဲ့အခါမှာတခါတဲ့ဘာဖြစ်သွားလဲအဲ့ဒီနှုတ်ကပတ်တော်တွေမှာသွားခြင်းနဲ့အသက်တာဖြစ်လာ။အဲကြောင့်မို့ကျမ်းစာတစ်ချက်ပါပြောပြလို့သင်တို့ဒီအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထဲ၌နော်စည်စနာတော်အားဖြင့်ပြုပြင်တော်မူသောသူသည်ဘုသူလဲဘုရားသခင်ပဲဖြစ်တယ်။အဲ့လိုပြောပြ။အဲကျွန်တော်တို့ရဲ့စက္ကန့်မှုတွေနော်ကျွန်တော်တို့ရဲ့စံတလေးကိုထဲထဲမှာပြလဲဘုရားကထည့်ပြီးတော့ကျွန်တော်တို့ကိုလင်းစေဖို့ဘုရားသခင်အလိုတော်ရှိပါတယ်လို့။အဲ့တော့ဒီနေ့လည်းပဲတမန်ကျမ်းစာမှာပါတဲ့အကြောင်းအရာတွေတော်တော်များများတော့ဟိုတီမီကောင်းပြီလို့ထင်ပါတယ်เนาะကျွန်တော်တို့အားလုံးဟာအလင်းဖြစ်တယ်ဒီလောကထဲမှာကျွန်တော်အလင်းလင်းရအောင်ကောင်းသောအမှုအလုံးစုံသောကောင်းမှုခြင်းနေနဲ့เนาะကျွန်တော်အသက်တာယုံကြည်ခြင်းရမယ့်ပြောင်းလဲလာကျွန်တော်အသက်တာကိုကျွန်တော်တို့တည်တည်ပြရအောင်အဲ့လိုတည်တည်ပြခြင်းရမယ့်ကျွန်တော်တို့ဟာဖခင်ရဲ့ဘုန်းတော်ကို
ထင်ရှားစေတဲ့သူဖြစ်မယ်နော်ဘုရားသခင်ကသူ့ရဲ့ဘုန်းတော်ကိုထင်ရှားစေခြင်းကျွန်တော်တို့ကဘုန်းမဲလို့ခြင်းတာနော်ဘုရားဘုန်းကိုထင်ရှားစေတဲ့ဘုန်းပဲ ਨੇ ဘာပဲလို့ခြင်းတာလဲအေးအဲကျွန်မကျွန်တော်ကိုနော်ဘုန်းကြီးစေပါဆိုတော့မှတကယ်တော့ကျွန်တော်တို့ကကျွန်တော်တို့အသက်တာမှာကဘုရားသားဖြစ်ပြီဆိုတဲ့အစအဲ့ဒီဘုန်းကရထားပြီးသားဘုရားသားဖြစ်ရတဲ့ဘုန်းကနဲတဲ့ဘုန်းမဟုတ်ဘူးလေအလကားနဲ့ဖြစ်တော့မှမရပဲ ਨੇ နော်အဲ့တော့ကျွန်တော်တို့ကဘာပဲလူရောတာလဲသူ့ရဲ့ဘုန်းကိုထင်ရှားစေဖို့ပဲလူရောတာနော်ကျေးဇူးတော်ကြောင့်ကျွန်တော်တို့ကဘုရားသခင်သားသမီးဖြစ်တဲ့အဲ့ဒီဘုန်းကနဲ့တော့မဟုတ်ဘူးနော်ဘုရားသားသမီးဖြစ်ရတဲ့ဘုန်းကနဲ့တဲ့ဘုန်းမဟုတ်ဘူးနော်အလကားနဲ့ဘယ်လိုမှမရနိုင်ဘူးဘုရားကျေးဇူးတော်ကြောင့်ရထားတယ်အဲ့တော့ဘုရားကကျွန်တော်တို့သားသမီးဖြစ်စေပြီဆိုတော့ကျွန်တော်တို့ကလည်းဘာလို့ရတော့မလဲဘုရားသခင်ဘုန်းကိုထင်ရှားဖို့အလင်းနဲ့ဆိုင်နဲ့နော်ပြောင်းလဲခြင်းအသက်တာကောင်းသောအချက်အမျိုးမျိုးတွေမှာကျွန်တော်တို့ကျင့်လေပြီးတော့မှအသက်ရှင်ကြဖို့တယောက်စီတိုင်းကိုနှိုးဆော်ပါတယ်အရောက်တိုင်းမှာပြည့်စုံတဲ့ပန်းကောင်းကြီးပေးပါစေခဏလောက်ဆုတောင်းမယ်ဖဖရားသခင်ယေရှုတင်ပါတယ်ကျွန်တော်တို့တယောက်စီတိုင်းခရစ်ယာန်ကိုရောတိုင်းအလင်းရဲ့သားသမီးတွေဖြစ်စီခဲ့ပါတယ်ကျွန်တော်တို့ကိုလည်းကိုရောကသင်တို့ဒီလောကရဲ့အလင်းဖြစ်တယ်လို့ပြောပါတယ်ဒီနေ့ယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ရဲ့အသက်တာပြောင်းလဲခြင်းအသက်တာတွေကိုရောဖဖရားသူတို့ဘာရှိမှာကောင်းသောခြင်းအမျိုးမျိုးအားဖြင့်ကျင်လေစီလေးကိုရောဖဖရားသခင်ပေါ်ပြလေးရဲ့ကိုရောအလင်းကိုလင်းပြတော်သူများတယောက်စီတိုင်းဖြစ်ဖို့ဆက်လက်ကောင်းချီးပေးတော်မူပါတယောက်စီတိုင်းအသက်တာဖြင့်ကိုရောဘုန်းတော်တာ၍ထင်ရှားစွာဖြစ်စေပါ BMF အားဖြင့်ကိုရောဘုန်းတော်တာ၍ထင်ရှားစွာဖြစ်စေပါ CMC အားဖြင့်ကိုရောရဲ့ဘုန်းတော်တာ၍ထင်ရှားစွာဖြစ်စေတော်မူပါလက်ဝဲသူထက်လျက်ထွတ်တော်နာမနဲ့ယုံကြည်စွာဆုတောင်းပါနဲ့ဖဖရားအာမင်